ထုံးသင့်စစီးပွားရေးနိုင်ငံကြီးတွေပါဝင်တဲ့ဘရစ်အဖွဲ့ကအဖွဲ့ဝင်တဲ့6နိုင်ငံကိုကြိုးစားသွားမယ်လို့ဩဂုတ်20ရက်မှာတောင်အာဖရိကသမ္မတဆာရီရာမာဖိုစာကကြေညာခဲ့ပါတယ်။ဘရစ်အဖွဲ့ဝင်တဲ့ဖြစ်လာမဲ့နိုင်ငံ6နိုင်ငံထဲမှာဆော်ရီအာရေဗျ၊ UAE ဆော်ရီအာရေဗျ၊ UAE ရောကိုဘရစ်ရဲ့အချိန်ပြည့်အဖွဲ့ဝင်တွေအဖြစ်ဖိတ်ခေါ်ဖို့မိမိတို့ဆုံးဖြတ်ခဲ့တယ်လို့တောင်အာဖရိကသမ္မတကပြောပါရယ်။ဘရစ်အဖွဲ့ဝင်ဖြစ်မှုဟာ2020ခုနှစ်ဇန်နဝါရီတရက်မှာစတင်တက်ရောက်မယ်လို့၎င်းကဂျိုဟန်နက်စ်ဘတ်မြို့မှာကျင်းပနေတဲ့ထိပ်သီးညီလာခံကိုပြောပါရယ်။တောင်ရဲ့ညီလာခံမှာဘရစ်အဖွဲ့ဝင်နိုင်ငံအရေအတွက်ဒိုးချေဖို့တောင်းဆို
အဖွဲ့ဝင်နိုင်ငံအသစ်တွေကိုလက်ခံမယ်လို့တောင်အာဖရိကသမ္မတကပြောကြားတာဖြစ်ပါတယ်။